อารมณ์แหมมิงลาครับนะจบเสร็จแล้ว Strategic Maintenance Planning for your factory มา Viewer จ๊ะๆกินเสร็จยုံนี้ Go Maintenance ดูรูปด้วย Season Part 3-2ကို Select ตင်ပြပြရင်ครับนะကျွန်တော်ပြပြထင်လी Season มาပဲโอเคပါအဲ့တော့ဒီ Season မှာကျွန်တော်ဟို ཞ ခင်နေ့ကကျွန်တော် Maintenance Policy and SOP ပြ줘ပါဘီ Maintenance Machine and Equipment List နော်အရင်အားလုံးကျွန်တော်ရှင်းပြလို့ပြပါပြီ။အခုတစ်ခါကျွန်တော် maintenance checklist နဲ့ technical forecasting နော် maintenance checklist နဲ့ technical forecast တင်းဆိုတော့ part 3 this 2အနေနဲ့ကျွန်တော်ရှင်းပြပါမယ်။ကျွန်တော်တို့ maintenance plan ဆိုတာကိုကျွန်တော်အများမတိတိတော့မမြင်ရတော့ယန္တနာများဆိုပြီးတော့ကျွန်တော်တင်စားပြီးတော့ခေါ်ထားပါတယ်။ဒါကြောင့်လဲဆိုတော့ကျွန်တော် maintenance ဆိုတာ productivity accountability ရဲ့အတွက် ကိုအတွဲရည်တွေ့လို့ရတဲ့ result ကပြလို့အဆင်မပြေပါဘူးကျွန်တော်တို့ဒီကအမောင်းမြဲမောင်းနေလို့ရအောင်သွားမြဲသွားနေလို့ရအောင်ရည်မိအမြင်လာနေအောင်တစ်ပင်ပန်းမှန်အမြဲလှနေအောင်လုံညုံရေးဆနစ်တီကောင်းနေအောင်စေုံရည်တန်ရှင်းနေအောင်နော်မြို့ပြရည်တန်ရှင်းနေအောင်လုတ်ပြရတဲ့ service ပေးရတဲ့လူတွေဖြစ်ပါတယ်အဲ့ဒီအခါကျတော့လုံမြဲလှမြဲဖြစ်တာကိုအမြဲတမ်းမြင်နေတွေ့နေရရင်ကျွန်တော်ရဲ့လုတ်ရက်တွေကအာ ဘူးလောက်တာလဲဆိုပြီးတော့တစ်ဆင့်လောက်တွေးလာတတ်ဖို့မရှိပါဘူးအစဉ်အမြဲမရှိပါဘူးเนาะဘာလို့မလဲမတွေးပါဘူးဥပမာကျွန်တော်တို့လျှက်စင်ပြီးလာနေတယ်မိပြရရင်ဒါကျွန်တော်တို့ EBC ကိုကျွန်တော်တို့ဩဟစ်ပြီးတော့တာညည်းငွေ့ပြီးတော့ချိန်ဆရကြတယ်မိပုံမှန်လာနေရင် EBC တော်လို့လို့ညင်မှာမဟုတ်ပါဘူးเนาะမိတ်တန်နက်စ်တွေကောင်းလို့လို့ညင်မှာမဟုတ်ပါဘူးဒီတိုင်းပါပဲမိတ်တန်เนาะလမ်းနေလည်းပဲเนาะရေကြီးပြီဆိုရင်ဒါစီးပင်မဟုတ်နေလေဒါပြောခံเนาะ အဲ့ဒီလိုပဲအဲ့တော့စနစ်ကြီးအမြင်အရမ်းကောင်းနေရမှာဒါကပုံမှန် regular ဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ကလူတွေချင်းမုန်းနေဖြစ်စေမြင်းမုန်းနေဖြစ်စေဒါဒီအလုပ်ဖြစ်တယ်เนาะကျွန်တော်တို့ဒါဒီအလုပ်ဖြစ်တဲ့လူသားတွေအတွက်လူတွေအားလုံးအဆင်ပြေဖို့အတွက်စက်ယုံမှာလုပ်တယ်ဆိုတော့စက်ယုံကြီးအမြင် smooth ဖြစ်နေဖို့အတွက်လေပတ်ဖို့အတွက်ကျွန်တော် maintenance ကပက္ကူများက maintenance ဆောင်ရမ်းနေရကျွန်တော်တို့ကဒါကိုဒါ delivery ซะซ่าเนี่ยเราลงไปทํามาဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ဆက်ပြီးတော့လေ့လာရအောင်ခင်ဗျာအဲ့တော့ maintenance checklist ကြီးဆိုရာကိုကျွန်တော်အင်းငယ်ရှင်းပြကြမှာ maintenance checklist မှာကျွန်တော် checklist and form ရ고ရှိပါတယ်เนาะဒီ checklist နဲ့ form เนี่ยကိုကျွန်တော်ရှင်းပြခင်မှာဒီ checklist နဲ့ form เนี่ยဘာတွေအသုံးတဲ့လဲဘယ်လိုဖြစ်လဲဆိုတော့ကျွန်တော်က save save site our performing ကျွန်တော်လုံးလုံးကြောင်း ထောက nope? uh, <c oughs> no? ်ထားနေပြဖို့တွေ့တာဒိုင်းတဖွဲ့ကျွန်တော်အတော့အတော့ဟိုကာကွယ်ရမှာဖြစ်ပါတယ်เนาะတခုဖြစ်ပြဆိုလို့ရှိရင်အဲစက်ရုံမှာဒါကြိုက်တဲ့ productivity breakdown ပဲဖြစ်ဖြစ်စက်ရုံကြီးရက်သွွားလို့ပဲဖြစ်ဖြစ်เนาะတ uh, ခုခုပေါ့ဗျာဒါစက်ရုံအိုမင်းလာလို့ပဲဖြစ်ဖြစ်เนาะ approve မရလို့ပဲဖြစ်ဖြစ် budget မရလို့ပဲဖြစ်ဖြစ်ရလို့ပဲဖြစ်ဖြစ်မရလို့ပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ် everything document နဲ့ဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော် traceability မှာเนาะ this dry like လို့ပေါထုတ်လို့မရဘူးဆိုရင်ဒါ maintenance ပြက်ွက်တယ်လို့ယူဆလို့ရပါတယ်เนาะပြက်ွက်လို့ရတယ်လို့ယူမှာဟိုတည်းကြီးတစ်လုံးမှာเนาะကျွန်တော်ညှော်နှမ်းနေရတယ်ပေါ့ဗျာဥပမာအဲ့မှာဖြစ်ခဲ့ပါတယ်ညှော်နှမ်းနေရတဲ့အခါကျတော့ကျွန်တော်ဟိုတည်င်းပို့ပါတယ်เนาะညှော်နှမ်းရတယ်အဲဒီကက်နရှင်ကလည်းသူလာခဲ့မြဲဆိုတော့အကြောင်းပြောပြီးတော့ တော်တော်ဈေးမတော်နိုင်ဘူးဘာဖြစ်လဲတနေရာမှာသူလုံလုံလုပ်နေရတယ်တနေရာမှာသူထရဘယ်ရှူတင်လုပ်နေရတယ်လက်တော်သူမတော်နိုင်ဘူးเนาะသူမှလည်းလူအင်အားလည်းအချိန်ကြီးပေါ့ဗျာမရှိကြတာအဲဒီအချိန်မှာပဲမီးတောက်ဖြစ်လာပြီးရေလောင်သွားတယ်เนาะအဲတော့ဘာဖြစ်လဲဒီ maintenance technician က complaint လာတဲ့နေရာကိုသူမတော်နိုင်ဘူးမတော်နိုင်ဘူးဆိုတော့သူမှစင်ကြီးပေးဖို့အတွက်သူမှမရှိမရှိတော့เนาะခေါ်တယ် အဲဒ ja so so ီကြေအကြောင်းဖြစ်တယ်ဆိုရင်ဒီမှာဒီမှာလည်းပဲဟိုတယ်ဆီတော့ complaint တွေရှိမှာပါဗျာဒီ complaint ဟိုတယ်ရအခန်းပြီးတခန်းဟို complaint ကိုရှင်းရတာဟိုအဲ့ဒီမှာလူအင်းအာမလုံလောက်ဘူးဒါမှမဟုတ်ညစိုင်းမှာတာဝန်ကျတဲ့လူနည်းနေတယ်ဆိုတဲ့ဟာကိုတင်ပြထားတာရှိရမယ်အဲ့ဒီတင်ပြထားခဲ့ရတယ်ဆိုတာဟို documented ပြနိုင်ရမယ်အဲ့ဒီ documented ကလည်းဒီဟိုတယ်ကြီးတစ်ခုလုံးမီလောင်ဝပြီးပြာကြွားပြီးဆိုလို့ရှိရင်တော့အဲ့ဒီ document က service standard က မရှိတော့အားအကြောင်းမလို့ email သုံးပါလို့ပြောတာဖြစ်ပါတယ်နော်လူကြီးမင်းတို့ document တိုင်းလောရပါမယ်အဲတော့ပထမဦးဆုံးအနေနဲ့ကျွန်တော် checklist ကိုရှင်းပြကြပါမယ် checklist မှာပါပြီးခေါ်လဲပါပြီးရှိလေ what is the checklist checklist တခုဆိုတာကဘာလဲဆိုတော့ကျွန်တော်တို့စစ်စစ်မဲ့ yes ရှိပါတယ် no မရှိပါဘူး na not applicable ဒီနေရာမှာရှိခြင်းမရှိခြင်းကမဆိုင်ပါဘူးမတက်ရောက်ပါဘူးနော်အဲမှာ checklist တခုဒီစောက်ရယ်ဆိုလို့ရှင် date ပါမေ อเชิงบ้ามั้ยโลเคชั like, is there, is ่นเนี่ยเนี่ยบ้ามั้ยซิซี้ดูบ้ามั้ยเนาะดีลอจิคัลลี่ปิ๊บๆส่งๆปิ๊บส่งอ๋อเราเจอเราโหดีสอดท่ากันเนาะดีเช็คลิสต์เนาะอะเราอยู่อะเราอยู่บ้าจองเช็คลิสต์ตีสอดท่าล่ะเช็คลิสต์ตีสอดไป2พอขึ้นไหนเนาะเช็คลิสต์สิอารงกูอะกูอัปเดตอัพเดตขึ้นได้ด้วยซอฟต์เนาะเช็คลิสต์ดิเนาะแอปดิเนี่ยลงได้เช็คลิสต์ดิตรงเลยขึ้นมาดิเนาะแอปดิเนี่ยต้องไม่ต้องดิ နိုင်မှုဆိုရင်တော့ကျွန်တော်စကန်ဖတ်တာတို့တပ်ပုံညိုက်တာတို့တော့လုပ်ပြီးသား checklist တွေကိုကျွန်တော်လက်မှတ်ဒီစုံတဲ့ဟာမှာကျွန်တော်မှတ်တမ်းဒီဟုတ်ထားဖို့လုပ်ပါတယ်နောက်တစ်ခုကတော့ how to create the checklist เนาะ how to create the checklist ဆိုတေ <That> ာ့ခုနကကျွန်တော်ပြောခဲ့ပါတယ်เนาะအဲဒီ checklist ကိုဘယ်လို create လုပ်လဲဆိုတော့ကျွန်တော်နေ့ငယ်ရှင်းပြပါမယ်ခနာလေးပါဒါတော့တော့ကျွန်တော်ရဲ့ဒီ Check sample are, no? checklist sample list အကူဖြစ်ပါတယ်နော်ဒါကတော့ checklist sample တစ်ခုလုပ်မယ်ဆိုရင် company logo ဒါမှမဟုတ်ရင် logo company ရဲ့မှာ logo မလို့ခြင်းနဲ့ကျွန်တော် maintenance department ရဲ့ department name ဒီမှာ department မှာလဲ logo လေးကြီးရှိနိုင်ပါတယ်နော်အဲတော့ document တိုင်း document တိုင်းမှာကျွန်တော်တို့ document name ရှိသလို number လည်းရှိပါတယ်အဲ maintenance checklist number 001မြန်ဆောင်အဲခုနှစ်နော်ကျွန်တော် revision number ပေါ့ဗျာ နော် department ရှာမယ် date ရှာမယ်လေးပြရခါကြရရင် frequency checklist ဖြစ်တဲ့အတွက် frequency ပို့ daily weekly monthly yearly စသဖြင့်အမျိုးရှိနေမှာပြီးတော့ check area ဖြစ်စီ equal ရဲ့ location ပြီးတော့ bathroom စစ်စစ်ရတယ်နော် bathroom စစ်စစ်ရတယ်ဒီမှာတော့ကျွန်တော် GMP standard လိုရေးထားတယ် bathroom စစ်စစ်ရတယ် pan la pan chiller เอ uh, ่อ chiller plan room မှာရှိတဲ့ chi water pan number 1နော် chi water pan က1 2 3 4ရှိနိုင်တာကို နော် condensing water pan number 1ဒါမှမဟုတ် number 2 domestic pan number 1 number 2ဒီလိုရှိနိုင်ဒါမှမဟုတ်လေကျွန်တော် security system ကိုစစ်တယ်ဆိုတော့ security system ပ no? so, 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 cool, ါဝယ်စစ်တာလေနော်စစ်ဆေးတဲ့ဟာပြီးအဲတော့စစ်ဆေးတယ်ဆိုတော့ unit တစ်ခုတည်းကို checklist တစ်ခုတည်းစစ်လို့ပဲဆိုတော့ယာရီ color တွေအများကြီးနဲ့ပစ္စည်းတစ်ခုချင်းကိုစစ်ပြီးတော့ဒါကောင်းနေဒါကောင်းနေဒါကောင်းတော့ဒါမှမကောင်းဘူးဗျာပြီးတော့ action もမကောင်းဘူး default default တွေ့တယ် fault တွေ့တယ်ဆိုရင် action plan ပေါ့စာစီပြန်ကြမျိုးရှိနိုင်ပါတယ် အဲ And, uh, i, ite, Na, di, ma, ့ဒါပြရခါကြရလို့ရှိရင်ဒီမှာဘာဟိုဒီ checklist လုပ်တဲ့ description ပေါ့ဘာဟုတ်စစ်တာလေမနှောစစ်သေးတဲ့အကြောင်းရင်းဒီနော်ပန့်ရဲ့ပန့်ဆိုလည်းပန့်ရဲ့ဒီ MPR reading ကြီးနော်ကျွန်တော်တို့ရဲ့ဒီ pressure ဒီစသဖြင့်ပေါ့ဗျာအသံ vibe sound ပေါ့အသံဒီပေါ့ visual sound ပေါ့ပြီးတော့တုန်ခါမှု vibration ပေါ့ပြီးတော့ကျွန်တော်တို့ရဲ့ဒီ physical strength ပေါ့ဗျာပြီးတော့ဒီပန့်ရဲ့ special member တွေပေါ့စသဖြင့် member တွေအဖွဲ့ဟိုလုပ်ထားတဲ့ဟာကြီးကောင်းလားပေါ့ဗျာစသဖြင့်ယုတ်တိရှိရှိနေเนาะအဲ့ဒီပန့်မှာရှိတဲ့ဟာတွေအကုန်လုံးကိုပါမယ်เนาะတခါတလေကြာရင်ဒီ checklist တွေကို ready ယူသုံးလိုက်တယ်ဒါမဲ့တကယ်လက်တွေ့မှာရှိရအဲ့ဒီပန့်မှာအဲ့ဒီပစ္စည်းတွေတကယ်မရှိဘူးမရှိတဲ့ခါကျတော့ဘာလုပ်လဲဆိုတော့အဲ့မှာ NA တွေကအများကြီးဖြစ်အဲ့လိုမဟုတ်ပါဘူးကိုပစ္စည်းမှာအဲ့ဒီပန့်အဲ့ဒီပစ္စည်းတွေတိကျလုပ်ထားတဲ့ document ဖြစ so, ်အောင်ဖန်တီးရမှာဖြစ်ပါတယ်เนาะအဲ့တော့ဘီလိုရှိနေဆိုနောက်တစ်ခုက verify verification လုပ်မယ်ဆိုရင် sign to make work done ပြီးသူစစ်တာလေเนาะဟောဘသူ check လုပ်တာလေပြီးတော့ check ပိုင်းဆိုတော့ဒီစစ်စစ်တဲ့လူကတကယ်ပဲလုပ်သလား assignment အဲ့ဒီနေ့မှာအဲ့ဒီ date မှာသူရတဲ့တာဝန်ကြောက်ဟုတ်သလားဆိုတော့သူဆက်ရမယ်ပြီးတော့ verify by ဒီလူတွေပုံမှန်လုပ်သလားမလုပ်ဘူးလားဆိုတဲ့ဟာကို verify by လုပ်ရမယ်ဒါဆိုတော့သူကယုတ်တိဒါဒီအားလုံးကိုသူတို့တွေရပါဘာလို့ဘယ်လိုလုပ်မလဲဆိုတော့ဒီချိန်မှာရေးထားတဲ့ဟာဒီ နော်တစ်ခါတခါချင်းရ yes no န nee, uh ဲ့မပြီးဘူးပါရာမီတာလေးတွေပဲထည့်ရရတယ်နော်အပန့်အခြေအနေကလေတွေမလေဘူးစသဖြင့်ပေါ့ဗျာပန့်ကလေတွေလေးပြောတယ်နော်အမ်ပီယာမပြထားဘူးဆိုရင်အမ်ပီယာမတိုင်းဘူးအမ်ပီယာဘာလို့မတိုင်းတာလဲဒိုင်ခွက်အလုံးမလောက်လားဒါဆသဖြင့်တအားမျိုး logically thinking ကြီးရှိနိုင်ပါတယ်နော် tolerance လက်မှတ်ပြော date ပေါ့ဗျာ designation အာကျွန်တော်ရာဒူပိုရှင်ပေါ်စသဖြင့်တံမျိုးရှိနိုင်ပါလေခဏအဲ့တော့နောက်တစ်ခုကတော့အဲ့တော့ကျွန်တော်တို့ checklist တကူကိုလောလို့ပြီးသွားပြီဆိုရင်ဒါ create checklist ကိုကျွန်တော်ရှင်းပြပြီးသွားပါပြီပေါ့ဗျာအာ explain type of checklist checklist တွေအမျိုးစုံရှိပါလေနော် checklist တွေအမျိုးစုံရှိတယ်ဘယ်လိုအမျိုးစုံရှိရလဲဆိုတော့ကျွန်တော်တန်ရှင်းရေးလုပ်တဲ့ checklist ပုံမှန်အနေထားတော့စစ်တဲ့ checklist နော်ပြီးလို့ရှိရင်ကျွန်တော်တို့ဒီ PCB စရမတူတဲ့အတွေ့အကြုံမလို့နော်အနေထားမတူတဲ့အတွေ့အကြုံမလို့အနေထားမတူတဲ့ checklist နော်ဥယျာဉ်ကိုစင်မယ်ဆို Garden ကိုစင်မယ်ဆို Garden ကိုတူတဲ့ checklist ပေါ့ဗျာဒါကတော့ဘာလို့လဲဆို Category မတူဘူးနော် M&E ဆို Mechanical နဲ့ Electrical လို့တာပြောတာအများကြီးရှိတယ်နော်ကျွန်တော်ဓာတ်လီကာတွေလည်းရှိတယ် Escalator တွေရှိတယ် Lift ဟိုကျွန်တော်တို့ကျွန်တော် Lift တွေရှိတယ်နော် buyer lift ရှိရေစသဖြင့်ပေါ့ဗျာဒါ domestic water ဆိုတော့ domestic water ပေါ့ဒီလိုမျိုးပဲ checklist တွေဟာမျိုးစုံရှိတယ်เนาะ checklist တွေပြီးတော့အဲ့ဒီ checklist တွေကရုပ်ဝတ္ထုတွေကိုပဲ checklist လုပ်တာလားဆိုတော့မဟုတ်ဘူးကျွန်တော်တို့ရဲ့ team ကိုလဲ checklist လုပ်ဒီနေ့လူ team lead ဒီနေ့လူရားက5ယောက်ရှိတယ် plus or minus 1ဖြစ်တဲ့အတွက်5ယောက်ကအိမ်ပြည့်ဖြစ်တယ်ပေါ့ဗျာဒါဆိုရင်လူဦပြည့်သလားเนาะလူဦပြည့်သလားဒီနေ့မနေ့ briefing လုပ်သလား ဟုတ်ပါတယ်မဟုတ်ပါဘူးเนาะ preview load တယ်လို့ရေချစ် check load လိုက်တာ ਨੇ ဒီနေ့ preview load တဲ့လူရေနာမည်မတူလဲအဲအဲ့မှာ logic ကထောက်ပါတယ် checklist ကြီးအားလုံးကတာမန်အားဖြင့်အမှန်နေဒီပဲ check yes yes no no နေပေါ့ဗျာဆက်ပြီးပြလိုက်ယုံနဲ့ဒီ checklist တခုဖြစ်သွားတယ်လို့တာမန်အားဖြင့်ရှိတယ်ဆိုရင် logical ထောက်ထားတဲ့ checklist ကြီးဆိုလို့ရှိရင်ဒါ yes yes no no อาการเนี่ยไม่ปี้บ่เนาะอะแล้ว checklist type นี่ก็เลย type object list เอาง่ายๆเลยเนาะนอกตะคู่ก <c> ว <oughs> ่าเนี่ยจารย์เราဒီมา data explain type ของ checklist ຊິเนาะนอกตะคู่อ่ะ explain about inspection form inspection เนี่ย checklist เนี่ยตัวละဆိုတော့ right ตัวเดียวရှိတယ် inspection อ่ะ ले checklist တစ်ခုပဲ inspection ဆိုတာပါလဲဆိုတော့ဒီ checklist เนี่ยကျွန်တော်တို့ preventive maintenance ကိုပုံမှန်လုပ်တဲ့လူอ่ะเนาะပုံမှန်လုပ်တဲ့ပေါ့ဗျာပုံမှန်လုပ်တဲ့လူ checklist ရှိတယ်ပေါ့အဲ့ဒီမှာကျွန်တော်တို့ဟိုစစ်ဆေးတယ်ပေါ့စစ်ဆေးတဲ့အခါမှာเนาะဟိုပုံမှန်စစ်ဆေးတဲ့လူဟုနောက်ထပ်ဒီလူတကယ်ပဲစစ်လားမစစ်ဘူးလားဆိုရင် inspection လုပ်တာကြီးလည်းရှိပါတယ်เนาะအဲ့တော့ပုံမှန် checklist ကိုကျွန်တော်စစ်ဆေးကြရတယ်ပေါ့ဗျာเนาะ how to manage ကျွန်တော် checklist review တန်း how to manage checklist review တန်းကျွန်တော်ခုနပေါ်ပြထားပြီးဒါဖြစ်ပါတယ်เนาะ checklist ကိုတကယ်ပဲပြီးသလားမပြီးသလားဆိုတော့ကျွန်တော်တို့ဒီ personal loop ကိုစစ်စီရတယ်ပြီးတော့တကယ် on site မှာသွားပြီးတော့သူလုတ်ပြီးတဲ့ဟာကို spot check လုပ်တာတို့เนาะဟို CCTV camera နဲ့ကြည့်ရတာတို့လုတ်လုတ်လို့ရတယ်နောက်တစ်ခုကကျွန်တော်တို့ CMMS ဆိုတဲ့ system မှာကျွန်တော်တို့ on site မှာဘာကုတ်လေးတွေကတ်ထားတယ်ဘာကုတ်ကို တို့ပြီတော့ကျွန်တော်တို့ကတက်ကင်းလေးဖြစ်တယ်အခုနောက်ပိုင်းဖြစ်လာတာကကျွန်တော်တို့ checklist တကယ်လုပ်တယ်မလုပ်ဘူးဆိုတော့ဘူးအဲကျွန်တော်တို့ကအဲဒီမှာ VO smart checklist ပေါ့ဗျာနော် smartphone မှာပါတဲ့အားလေး ਨੇ ကျွန်တော်စစ်ဆေးရတယ်စစ်ဆေးလိုက်တဲ့အခါကြာလို့ရှိရင်ဒါ on on site မှာဓာတ်ပုံနဲ့ real situation မှာတကယ်ပဲအလုပ်လုပ်တဲ့ဆိုတဲ့ဟာကိုဓာတ်ပုံနဲ့တကွတွဲရတယ်နောက်တစ်ခုကတော့ကျွန်တော်တို့ Viber group ပေါ့ Viber group မှာဓာတ်ပုံရိုက်ပြီးတော့ကျွန်တော်တို့ เตียนอะทีนี้หลุดได้หลุดเยอะทีนี้หลุดแค่เนี่ยญาติโดดเตียนอ่ะเอออ้าวมาพี่เลยซะรอหูเซชั่นนี่เราคั้วพูดดูเลยเนาะตะเกณฑ์หลุดได้ไม่รู้ซะ ඊ รอကျွန်တော်တို့ CCTV หมัดดันนี่แหละสิไอ้หน้านี่ก็เปลี่ยนเสียเปลี่ยนเสียเตเลยซะกูลงกูลงออกเลยเปลี่ยนเสียပြီးတော့ถอดပြ๋าอะไม่တွေ့หูဆိုတာแหละไม่တွေ့เลยไม่ได้อ่ะเนเนาะด่ามาผิดมานี่ไม่ Technician ก็ตะเกณฑ์ซิซิเสียเนี่ยหลุดนี่ดูไม่หลุดแค่รู้ชินถ้าซีงัดตัวเราอ่ะ အ딴မြင်နေတာတို့ရှော့ဖြစ်တာတို့တန်ရှင်းမလို့ပဲနဲ့ပုံပြည့်တက်ပြီးတော့ကြီးကြိုက်ပြီးတော့ပြဿနာတက်တာတို့ဖြစ်နိုင်တယ်။ဥမာဆိုကြပါစို့ဗျာကျွန်တော်ဘီဒီမိတ်တိုင်းနေဆိုရင်ဒါဆောက်ကြီးပေါ့နော်။ဆောက်ကြီးဆောက်ကြီး area တနေရတနေအဝီစပိတ်နဲ့သွွားရတယ်နော်ကျွန်တော်ဘက်ထရီကားနဲ့သွွားရတယ်အခြေအနေမျိုးတွေရှိနိုင်တယ်။အဲ့လိုမျိုးပါဆိုရင်ကျွန်တော်တို့ကတကယ်ကိုဟိုတက်ကနီຊန်တွေသွားလုပ်တယ်မလုပ်ဘူးဆိုတာကိုဟိုအပေါ်ကလူကမသိနိုင်ဘူးညာနေဘယ်လိုလုပ်မလဲ။ နော်အဲတော့တကင်ညာလားမညာလားကိုစစ်ဆေးဖို့တို့ပါရည်ပြီးတော့ who should check the equipment and machine န no? ော်ခုနကတော့ဒီ checklist တခုကိုဒီဆောက်တဲ့လူ check လုပ်တဲ့လူကပထမဖြစ်တယ်လေနော် technician တွေဖြစ်တယ်မပါလေဟုတ် engineer ကလည်းပဲ engineering checklist နော no? uh, like no? like ်ခ like ုနကတော့ technician က check လုပ်ပြီးလို့ရှင် supervisor တို့မဟုတ် engineer ရကလည်းတို့ပါမယ်ခုနကတော့ technician ကဥမာ weekly လုပ်ရမယ်ဆိုကြပါစို့ monthly လုပ်ရတယ်ဆိုကြပါစို့သူနဲ့ ဟာနှစ်ပတ်ကျော်လောက်မှာဒါမှမဟုတ်ရင်ဟိုတလတစ်ခါလောက်ပေါ့เนาะဒါအင်ဂျင်နီယာကတော့ site visit သွားမှာပစ္စည်းယူတင်ချပြရမှာတိုင်းတာမှာအခြေအနေမှန်လာပြောမှာပြီးရင်เนาะ defect ကိုရှင်းလာခဲ့ရမှာအマーရွင့်နေဘူးရှင်းလာပြီးတော့ဒါကျွန်တော်ခုနကတော့ two box meeting တို့ briefing တို့မှာဒါတပ်ပုံတွေတကွာရှင်းပြီးတော့ပြောမှာအဲဒါကိုကျွန်တော်တို့ဒါ engineering အခေါ်ပဲဖြစ်ဖြစ်ဒါများသောအားဖြင့်ခေါ်တော့ဒီမှာခေါ်တော့မွေးငါကြွရတယ်ပေါ့ဗျာအဲစူပူဂျိမုံနေပြောတယ်ဆိုတယ် အော်လည်း hit တယ်ပေါ့เนาะဒါမျိုးတွေလုပ်ရပါတယ်မလုပ်ဘူးဆိုလို့ရှိရင်တမေရိုးကြနီလိုင်း8080ဖြစ်ရင်ဒီဒီဟာတွေကမဖြစ်လာလဲဆိုတော့အန်ယာရှိလာပါတယ်ဒါ Action menu ဘောဗျာเนาะတူဖြစ်လာနိုင်ပါတယ်ပြီးတော့ how to make the summary followed by the checklist အဲ့ဒီ checklist ကို summary ဘလိုလုပ်မလဲเนาะ summary ဘလိုလုပ်မလဲဆိုတော့ checklist ဒီအကုန်လုံး check ပြီးရင်ဒါ summary twin မဲ့ computer twin မဲ့လူရှိအောင်ရောက်မယ်เนาะ date ဒီ equipment number ရရ follow ပါရပြီးတော့ဟောကောင်းဘုံចောင်းបងညာရရមកပြီးឈិន for တွေ့တယ် defect တွေ့တယ်ဆိုတော့ဟောရមក defect တွေ့たらရပြီးឈិន action date ကို schedule ដែរមកဆွဲရတယ် schedule ကိုពោមកเนาะហ្នឹងមកဒီ pan តလုံးក៏အတန်မြည်နေពីဟုတ်ပြီဆိုရင်ဒါကလက်តလုံးតန်မြည်ပြီးឈិន bearing လို့ចောင်းថែនလာ overhaul ចောင်းថែនလာဘယ်လိုလုပ်តလဲเนาะအပြင် contractor ကိုခေါ်មកလာបបညာ pan side កាជីရបងညာဆိုရင် ကောထားပါပြီဘလိုဘလိုခေါ်ထားပါပြီបាញပါបង action ကိုရေးရเนาะရေးရမယ်ပြီးလို့ရှင် order noted plan အနေနဲ့ဒီပန့်ကို set မောင်းမလားခဏလေးချိန်ပြီးမောင်းမလားဒါမှမဟုတ်ချက်ချင်းရက်ပြီး order note solution ကိုလုပ်မလားဆိုတော့လည်းပဲအဲဒီခုနကတော့ကျွန်တော်တို့ဟိုပြောထားတဲ့ summary list မှာရေးရမယ်အဲဒီ summary list ကအများသောအပြင် daily report ဖြစ်ပါတယ်เนาะ daily report ဖြစ်တယ်ကျွန်တော်တို့ GM နေရာကိုပို့ឲမယ်ဒါမှမဟုတ် client ကိုပို့ឲမယ် data ram action ယူရမှာကို့မှရင် case ဆုံးသွားပြီဆိုရင်ကိုယ့်ရဲ့ you data ကို active ကို performance ကကို case ဆုံးသွားပြီဆိုရင်ကိုချက်ချင်း action ယူရမှာเนาะပြီးလို့ရှိရင်လည်းကျွန်တော်တို့ setion ဆိုလို့ရှိရင် production ပေါ့ production ကိုောင်းကြဒီပန့်ကတော့အတန်မြင်နေပြီเนาะကျွန်တော်လုံးရမယ်အဲ့တော့ဒီပန့်ကကျွန်တော်တို့အစားထိုးဖို့အတွက်မရှိသေးတဲ့ technology ဖြည့်ထားတာလို့ခဏလေး production ကိုနိုင်ပန်းရက်ပေးထားတာလို့စပြပြပေါ့ဗျာတောင်းဆိုရအောင်မယ်เนาะအဲ့တော့လောရတော့မှာဖြစ်ပါတယ်အဲ့တော့အဲ့ဒီပန့်ကမ సై ကကြီးရအကြီးကြီးဖြစ်နေမယ် အဲဆက်ယုံရတယ်လို့မျိုးဖြစ်တယ်ဒီပန့်ချောင်းဝိုင်းရပို့ပြီးတော့ကြာသွားမယ်ဆိုတော့အခြေအနေမျိုးတွေရှိလာရင်ချက်ချင်း action ယူဖို့ချက်ချင်း count table ပို့ဖို့လုပ်ရမယ်နော် production ကရေးကြည့်တယ်ဆိုပေမဲ့ဒီစက်ကြီးရက်သွိုင်းတော့လုံးလုံးဆုံးဆုံးမြုပ်သွားမှာဖြစ်ပါတယ်အဲအဲ့ဒါကိုတော့ဒါပြောမှဖြစ်ပါတယ်နော်ဘယ်လိုပဲဖြစ်ဖြစ် production ရဲ့သူ့ရဲ့လိုလိုအပ်ချက်ရာ production ပြည်ရာကြာဆင်းသွားပြီဆိုရင်တော့ဒါပြောတာဆိုတာအစည်းအဝေးညီရှိလာနိုင်ပါတယ်နော် who to verify the checklist တို့ကဒီ checklist ကို verify လုပ်ပါလေမှန်ကန်ကြောင်းတို့ကထောက်ခံပါလေဟဲ့လားအများဆုံးအဖြစ်เนาะအဒီ user ကကျွန်တော်တို့ technician supervisor engineer g engineer လို့မလဲလို့မယ်ဒါမှမဟုတ် mechanical ဆိုလဲ mechanical engineer ကြီးရာ senior engineer ကြီးရာ verify လုပ်အောင်မယ်เนาะ verify လုပ်အောင်မယ် ခုနက summary လေးတွေလေတွေ့လောက်ပါတယ်။သူက decision ချရတော့เนาะ decision ချ budget ကြတော့မှာခုနက chief engineer ကိုတင်ရမယ်ဖြစ်ဖြစ် mu တေးစက်ကိုတင်ရမယ်။ပြီးလို့ရှိရင်ကျွန်တော် meeting တွေ email လေးလို့ပို့ဒီမနီတောင်းဆိုအောင်မှာဖြစ်ပါတယ်။ senior engineer ဟုတ်ပြီ if do not have the checklist what will be happen? checklist မရှိဘူးဆိုရင်ဘာဖြစ်လဲ? checklist မရှိဘူးဆိုရင်မမမမဟိုအဆင်ပြေလိုပဲဗော။မင်းนี่ကဘာလုပ်ခဲ့မှန်းဘာလို့လိုသိအောင်လဲ။မင်းนี่ဘာလုပ်မလဲဆိုတော့ရေချိုးတော့ဘလို့ပြင်ဆင်တော့မလဲ။အဲ့တော့ပြီးတော့ ကျွန်တော်ရရဒီတော့တတိကိုပဲဖြစ်ဖြစ်ဘာပဲဖြစ်ကျွန်တော်အလုပ်လုပ်ကြအောင်တကယ်ပဲမှန်မှန်ကန်ကန်လုပ်ခဲ့ကြအောင်ဘာနဲ့ပြမလဲเนาะအချို့နေရာတွေမှာအချို့ဟိုဒီမီတာစုကုမ္ပဏီတွေမှာအချို့ဟိုတယ်တွေမှာအချို့လုပ်ငန်းဝင်တွေအချို့ဆောက်လုပ်နေမှာဘာ Checklist မှမရှိဘူးเนาะပြင်ပြင်တယ်အတန်အပြင်းဖြုတ်လဲတယ်เนาะ အော်ဘယ်တော့လောက်ခဲ့တယ်ဆိုတော့လည်းမှတ်တမ်းမရှိဘူးအဲ့လိုမျိုးကြီးရှိပါတယ်အဲဒါကောင်းသလားဆိုတော့မကောင်းပါဘူးအဲ့တော့ checklist ဒီပိုင်း ਨੇ လုပ်သလားဆိုတော့အလုံးရှုပ်တယ်လို့ထင်ရတယ်ဆိုပေမဲ့လူကြီးမင်းရဲ့စနစ်ကိုပြပြတာဖြစ်ပါတယ်လူကြီးမင်းရဲ့ကုန်ကြစိတ်ကိုဒါကျွန်တော်စနစ်ကြသုံးဆရတယ်ဆိုတော့ပြတာဖြစ်ပါတယ်เนาะ checklist ပြီးရောရှိရင်ဒီမှာ form ပြီးတော့ other ဆိုတာရှိပါတယ် other ဆိုတော့ဘာလဲဆိုတော့ဒီထဲမှာကျွန်တော်ပြောထားတဲ့အထဲမှာ ကျွန်တော်ပြောထားတဲ့အထက်မှာမပါသေးတဲ့အခြား checklist တွေပတ်သက်တဲ့ဟာတွေဖြစ်ပါတယ်နော်နောက်တစ်ခုကတော့ကျွန်တော် form တော့ဗျာနော် form ကပါတယ်ဆိုတော့ preventive maintenance preventive maintenance form ဆိုတော့ပြုပြင်ထိန်းသိမ်းရေးကာဝေးရေးတွေကျွန်တော်တို့ဒီ checklist လိုမျိုးပဲအကျွန်တော်တို့ form တော့ဒီ benefit ို့တော့ကျွန်တော်တို့ကပြုပြင်ထိန်းသိမ်းရေးလုပ်ပါမယ်အဲ့တော့ကျွန်တော်တို့ကိုအချိန်ဘယ်လောက်ပေးပါအင်းညံမှာတော့အတန်အမြီပါမယ်ဒီညံမှာတော့ ဖုံးထပ်ပါမယ်အဲ့တော့ preventive maintenance form အကြောင်းကြားပါနော်အကျွန်တော် maintenance ကကဆေးသုံးမယ်ဆိုပြီးရမ်းပြီးသုံးလို့မရဘူးဆေးရဲ့အနံ့လို့ဒုက္ခပြီးနိုင်လား grinding စမယ်ကြောက်ဆက်စမယ်ပေါ့ဗျာကြောက်ဆက်စမယ်ဆိုရင်ဒီနေရာမှာဖုံးဖုံထွက်တယ်ပေါ့ဖုံးဖုံကဘာ hazard hazard ကြီးရှိလဲဘူးတို့ဒုက္ခပြီးနိုင်အဲ့တော့ preventive maintenance form မှာရေးပြီးတော့အကြောင်းကြားမှာဖြစ်ပါတယ်နော်နောက်တစ်ခု breakdown maintenance form ကဆက်ရက်တော့ပြီးပြက်သွားပြီးဆိုရင်လည်းပဲ ကျွန်တော်ဟာပြတ်သွားပြီ major breakdown ဖြစ်ပြီ major ဆိုတာကပန့်လေးတင်းတင်းမေအဲစက်ယုံတည်ုံလုံးကိုရက်ဆိုင်သွားနေနိုင်တော့ဟိုအခြေအနေဖြစ်ဖြစ်ပြီ breaker လေးတကုတ်ဖြစ်ဖြစ်မယ်စက်ယုံတည်ုံလုံးကိုရက်ဟိုလုံးလုံးတဲ့နော် system တကုတ် down တော့ရာလဲဖြစ်နိုင်တယ်အဲ့ဒါမျိုးဆိုချက်ချင်း breakdown meeting နဲ့ဆိုရင်ကိုချက်ချင်းအကြောင်းကြားမှာအကြောင်းကြားနေတာနဲ့ form ဖြစ်တာနဲ့တရားနဲ့ဖြစ်ရမှာပြီးရင် form ကို email ပို့တာဗျာနဲ့တဲ့ပုံရပြပို့တာအကျိုးချောင်းလောက်တာပြီးတော့ agreement ရတ <c oughs> ဲ့ဘောတူကြောင်းကိုဖုန်းဆက်ပြီးတောင်းဆိုတာပြီးလို့ရှိရင်တဘောတူကြောင်းကိုဘလိုပဲဖြစ်ဖြစ် short message လေးနဲ့ပြပြပြန်ပို့တော့ဒါတွေအလုံး screenshot လုပ်ပြီးတော့ကျွန်တော် maintenance ကို evidence ယူထားပါမယ်เนาะကျွန်တော် email သုံးရပါမယ်နောက်တစ်ခုကတော့ operation parameter inspection form ကျွန်တော်တို့ operation parameter အများသောအပြင် QC တွေနဲ့ဆိုင်ဒါပေမဲ့ QC တွေနဲ့မဆိုင်တဲ့ parameter တွေရှိတယ် parameter ဆိုတာဗာလဲဆိုတော့ flow rate temperature pressure စသဖြင့်ပေါ့เนาะ အဲ့ပြည့်တဲ့အခါကြလို့ရှိရင်ကျွန်တော်တို့ရဲ့ဒီတိုင်းတာတဲ့ဟာဒီမှာ level ပေါ့ဗျာဒါကန့်ထဲမှာရှိတဲ့ flow level, demo flow rate စသဖြင့်ဒါဒီ operation parameter record တွေရှိမယ်အဲ့ record တွေအားလုံးကိုလေကျွန်တော်ကြည့်ရမယ်ကြည့်ရတဲ့အခါမှာလည်း summary ထဲမှာထည့်ဖို့လိုတယ်เนาะဒီ PC ကအာပြောပါလဲဆိုတော့ဒီကက temperature မြင်ဒီကက pressure နဲ့ချိန်မဲဒီ pressure ကိုဒီကက flow rate နဲ့ချိန်မဲပြီးတော့ valve ရဲ့ နော် opening and close ဥစ္စာချမော်ဗျာ။နော်ဘလောက်ရိုင်ကန်တုံးမှာအာပိတ်ထားလဲဖွင့်ထားလဲဆိုတဲ့ဟာတွေ ਨੇ အဲဆင့်ရပြီ။အဲ့ဒါကို parameter ကိုကျွန်တော်ချိန်ကြည့်ရပြီ။နိမ့်မြင့်ဒီ flow ကဘာလို့လဲချုပ်ဖြစ်နေလား။ဒီ heat အချိန်ခြားကြာကြီးရပိတ်ဆို့နေပြီလား။နော် flow rate ဒီမကောင်းဒီ pan ရဲ့ efficiency ကျနေပြီလား။ valve ကနော်50%ဖွင့်ရမှာဘာလို့60%ဖွင့်ထားတာလဲ။အဲစသဖြင့်ဒါမျိုးတွေကိုဒီ record ထဲမှာကြည့်ပြီးမှသာလျင် ကာကျွန်တော်တို့ manned machine တော်မဲ့လူသောเนาะဒါမှမဟုတ်ရိုက်စက်ရဲ့ fancy machine သောဒါမျိုးတွေအကုန်လုံးကိုဒါစစ်ဆေးရမှာဖြစ်ပါတယ်เนาะအဲ့ဒါမှဒါလည်းကျွန်တော်တို့ရဲ့ productivity ရဲ့ quality control ရမှာဖြစ်ပါတယ်နောက်ထပ်ကတော့ကျွန်တော်တို့က measuring unit ပေါ့ measuring unit ဆိုတော့ခုနပြောတဲ့เนาะ operation parameter ကိုတိုင်းတာတဲ့ကျွန်တော်တို့ pressure gauge ဒီအမ် parameter ဟို temperature gauge ကြီး flow rate ကြီး gauge ကြီးတွေကိုလည်းကြည့်ရမယ်အမှန်ရလားမှားရလား pressure gauge က ကျွန်တော်တို့အစရင်ရထားတဲ့အချိန်မှာလည်း0%ပြရည်လား temperature gauge ကလည်းတော့အစရင်ရထားတဲ့အချိန်မှာ room temperature ကိုပြရည်လား temperature gauge gauge ကတော့များသောအားဖြင့်အစရင်ရထားတဲ့အချိန်မှာဘာကူမှတူ media တစ်ခုခုမရှိတဲ့အချိန်မှာ empty ဖြစ်နေတဲ့အချိန်မှာတိုင်းတာတဲ့အားတွေကိုကြည့်ရမယ်ဒီခုနဲ့တခုက plus or minus က0.4 0.5ထဲပို့လို့မကောင်းဘူးအဲ့ဒါတော့မှတော်တော်များရည်နော် ไอ้โลမျိုးนี้ใช่ป่ะไอ้โชปิสิปิสิยะတွေက very sensitive zero tolerance နှောက်လို့မရပါဘူးเนาะအဲ့ဒါမျိုးဆိုလို့ရှိရင်ဒီ pressure gauge ဒီ temperature gauge gain indicator မှားနေပြီเนาะအဲ့ဒါမျိုးတွေဟိုစစ်စီရမယ်ရက်ထားတဲ့အချိန်မှလည်းစစ်စီရမယ်ဆွဲရုံလဲပက်တဲ့အချိန်မှ media ပေါ့ဗျာ product ကိုတိုင်းတာနေတဲ့အချိန်မှလည်းစစ်စီရမှာဖြစ်ပါတယ်အဲ့တော့ပြီးတော့ measuring အဲ့ဒီ meter တွေက calibration လုပ်ဖို့ no? เนาะ calibration လုပ်ဖို့ဟိုကျွန်တော်တို့は very good very standard standard အမှန no ်ဖ you know, so, right right ြစ်တ so, really ဲ့ကျွန်တော် pressure gauge တခုထားမှာအဲဒီ pressure gauge gauge ပါတပ်ထားတယ်ကျွန်တော် cylinder မှာဒီမဲ့ pressure gauge ကလာပြီးတော့အတူတူကလို့ pressure တကုတ်ပြီးပြီးတဲ့အခါမှာဒီကု pressure gauge အစ်ဟိုကျွန်တော်ခုနက standard pressure gauge နေဟိုခုနကဆန်းတက်တဲ့ pressure gauge နေတာအတူတူတယ်ဆိုရင်ဒီ pressure gauge ကကောင်းပါလေပေါ့ခင်ဗျာဒိုနီလကောင်မဲ့ temperature gauge ကျွန်တော်တို့ calibration လုပ်ဖို့အတွက် standard temperature gauge တေးချဖော်ဖို့ ਨੇ ဟလာကျွန်တော် greiver 8နဲ့ နော်ပြမအနာစာမရှိအောင်ရော့ရွာတွေတိတ်ထားတဲ့တెంပရေ चर ဂိတ်ကိုအတူတကွာဒါယူနေဘူးဖြစ်ပြီးရေးပြီးမှာအတူတကွာချပြီးတော့အဲဒီခုနကတော့တెంပရေ चर ဂိတ်ကိုလည်းတူရဲ့ပရိုတန်နဲ့ကြီးရမယ်နိုင်ရှင်းရမယ်နော်ခုနကတော့အဲဒီကျွန်တော်တို့စတန်ဒတ်ပရက်ရှာဂိတ်စတန်ဒတ်တెంပရေ चर ဂိတ်ကိုလည်းပဲကျွန်တော်တို့ဟာဟိုနှစ်စင်ကယ်လီဘရေးရှင်းစင်တာကိုပို့ရမယ်နော်လောက်ပြီးတော့ကျွန်တော်ဒေါကူမန့်တဲ့ယူရမယ်သတ်ပါတည်ဒါဒီလိုမျိုးတွေလုပ်ရပါမယ်အဲ့တော့ ရှင့်ရဲ့ measurement unit မှာရှိတဲ့ parameter ဟို meter measuring meter တွေလို့တင်လာဆိုတော့ critical control point လို့ခေါ်တယ်။ temperature ကြောင့်ပြည့်စီသွားနိုင်တာ temperature ကြောင့်ဆုံးရှုံးသွားနိုင်တာ pressure ကြောင့်ဆုံးရှုံးသွားနိုင်တာစသဖြင့်ပေါ့ဗျာဒီကောင်ကရင်းကို sensitive ဖြစ်တယ်ဆိုတော့ unit တွေမှာအကုန်လုံး standard ယူရမယ်။အဲ့တော့ကျွန်တော်တို့က sensitive ဖြစ်မှုဆိုတော့ meter တွေလည်းရှိနိုင်တယ်။ဒါကတော့ just for flow rate just ပေါ့အချင်း၄ကိုတိတာရုံပါပဲဆိုတော့ဟိုလေ documented လုပ်ထားတာ။ နေ no, ာ်န ok ောက်မျ iro, R R o, ိ e ha ha ုးလ e ောက်ထားပါမယ်ပြီးတော့အဲ့ဓာဒီအကောင်လုံးကိုမှတ်တမ်းတင်ရပါမယ်မှတ်တမ်းတင်တာပြီးတော့ process flow diagram မှ da, ာလဲကျွန်တော်တို့ဒီ P&ID လို့ခေါ်တဲ့ process flow diagram မှာလဲဒါပြထားမှာဖြစ်ပါတယ် additional pressure gate additional temperature gate တွ ke, ေလည်းရှိနိ u, ုင်တယ်ဒီ process ကြ hu, ီးမှာဒါလေးကို pressure ကိုဟ no? ိုတိုင်းကြည့်နေ temperature ကိုတိုင်းကြည့်နေတာပြီးပြခဲ့ပါတယ်နော်ပြီးတော့ contractor authorization form နဲ contract contract e ့ contractor delegation form contractor ဆိုပ e. ah, e, e ah, no, ြင်ပလုပ်တာ specialist contractor ပေါ့ဗျာဥပမာ generator ကိုလာပြီးရုပ်ပြင်ထိတ်နေတဲ့လူဒီ delegation အဲသူ့ကိုလည်းပဲလာတဲ့အခါမှာ PPE ဝတ်စုံတွေပေးရမယ်တို့เนาะကျွန်တော်တို့ဒီအလုံး ကိုလောက်တဲ့အခါမှာအကြောင်းကြားရမယ်လို့ဟောဝတ်ပါမယ်ဝရင်းဆောမန်ပူပေးမယ်ဆိုတော့တင်ပြရမယ်လို့အဲဒီဘက်ကနေပြီးတော့မီစင် green light ပြတယ်လို့မျိုးပဲကျွန်တော်တို့ဒီစက်ရုံကနေပြီးတော့ဒီ engineer မူကြီးကနေပြီးတော့အဆောင်ရွက်ရင်ဘယ်နှစ်ဘယ်နှစ်မှာဆောင်ရွက်ရင်ခွင့်ပြုသည်ဆိုတော့လေအဲဒါမျိုး declare လုပ်ထားနော်အဲ့ဒါမျိုးပြီးတော့နောက်တစ်ခုကကျွန်တော်တို့ကလည်းဒီ house rule တွေပေါ့ဗျာစက်ရုံတွေမှာရှိရတဲ့ house rule တွေကိုအတော့ဒီတော့ကွန်မစ စလိင်မတူရဆာဗာဒါရီကိုလဲဒယ်လီကေရှင်းလောက်တာပြီးတော့ဖောင်၄ဖြည့်ရမယ်အဲပြီးတော့ဒါရီပြီးတော့ဖောင်ဖြည့်ပြီးမှလော့ဂိုလောက်ကန်ဝင်ပြီးရမယ်ဆေးဖတီနဲ့လည်းညီမျှသလိုကျွန်တော်တို့မှတန်းလေးကြံပါရဲ နေ no, general, a, ာ a Enough, a ်ပ er. ြ so ီးတော့ကျွန်တော်တို့ကပြီးတော့တို့က breakdown maintenance လာလုပ်တာပဲဖြစ်တော့ပါ service လုပ်တဲ့အခါမှာဟို generator လောက်တယ်ဆို generator မောင်းမရဘူးလीမောင်းမရဘူးဆိုရင်ဘယ်လိုအခြေအနေမှာလုပ်အောင်မလဲ generator နံပါတ်1ကိုလုပ်မယ့်ပြည့်တဲ့အတွက်2 hour standby 2 hour အချိန်မြေထားလေနေတဲ့အတွက်ကြောင့်မလို့ safety ကိုတို့လည်း preview ပြရမှာဖြစ်ပါတယ်လက်မှတ်ထိုးရမှာဖြစ်ပါတယ် ဟုတ်က <X> ဲ့တိ so ု <laughs> ့တရားကဖြစ်သွားလို့ရှိရင်ဒါကျွန်တော်တို့တောင်ဝင်ဖြစ်မှာဖြစ်တဲ့အတွက်တည်တည်ချာချာလေးတို့ဂယူဒီစိုင်းနဲ့ကျွန်တော်တို့တည်ရှိကြအောင်လက်မှတ်ယူထားဖို့လိုပါတယ်เนาะသူရဲ့လူဒီโอလက်သူပရီဗင်ဘေးပိုတည်ရှိကြအောင်လဲကျွန်တော်တို့ကလည်းလက်မှတ်ယူထားအောင်ဖြစ်ပါတယ်ပြီးတော့ mandally utility consumption or analytics robot ကျွန်တော် utility လို့ပြောတဲ့အခါမှာရမီတာ၄စင်မီတာ၄เนาะအဲ့ဒီမှာတုံးတဲ့သူ့ကို consume လုပ်တဲ့စက်ယုံဟိုစက်ပေါ့ဗျာ တို့သူရဲ့ဒီ utility ရေးတုံးဆွဲတဲ့နေရာဒီပေါ့ဒါမှမဟုတ်လဲစက်အောင်တုံးလုံးရေးပေးတယ်ဗောနော်လျှက်စစ်ဆိုလည်းဒီတိုင်းပါပဲအဲ့ကျွန်တော်တို့က consumption တွေကိုကျွန်တော်တို့ကအာအမှတ်တမ်းတင်ရပါမယ်မှတ်တမ်းနေပြီးတော့ graph တင်းနဲ့ပြရမှာဖြစ်ပါတယ်နော် graph တင်းနဲ့ပြရမှာဆိုတော့ကျွန်တော်တို့ဘာနဲ့ရှင်းမလဲဆိုတော့အ utility consumption ကိုကျွန်တော်မှတ်တမ်းတင်ရမယ် account စမ်းအားနဲ့ဒုံဆွဲမှုရည်လျှင်စစ်ပမာဏတွေကိုကျွန်တော်နိုင်ရှင်းလုပ်ရပါတယ်เนาะအဲတော့ပို့ပြီးတော့ပြန်ပြီးတော့လည်း production ကိုကျွန်တော်တို့ဟိုနှုံပြလုပ်ရပါတယ်အဲကွန်တွေဒုံဆွဲတာတာရည်တွေဒုံဆွဲတာတာစရုံ productivity နဲ့လူရင်းအားနဲ့အဲဆိုလို့ရှိရင်ဒုံဆွဲမှုတွေများတဲ့အကြောင်းပါဆသပြင်ကျွန်တော်တို့က feedback complaint တွေပြပြလုပ်ရပါတယ်เนาะအဲ production လုံတာတွေကိုဒါ maintenance department နဲ့တွားပြီးတော့ပြောလို့မရဘူး ဒါပဲ meeting ဒီမှာကျွန်တော်တို့တင်ပြလို့ရပါတယ်။အဲ Production capacity နဲ့ machine performance တဲ့။အဲ့တော့ breakdown ပေါ့ဗျာဒီ set ကြီးက breakdown ခဏခဏဖြစ်တယ်မဖြစ်ဘူးပေါ့ဗျာ။ output တွေအားလုံးကိုလည်းပဲကျွန်တော်တို့ဟာ production department နဲ့ပြီးရောထွန်းနှုံးတွေကိုယူထားချင်းအပြင်ကျွန်တော် analyze လုပ်လို့ရတယ်ဘယ်လိုရှိမလဲဆိုတော့ထွန်းနှုံးရယ်ကျွန်တော်တုံးဆွဲတဲ့လူရယ်ပြီးရတဲ့ခါကျရင်ကြာချင်းရယ် န no? ော်ပြီးတ no? ော့ utility ရေပေါ့ဗျာ power ရေပေါ့နော်ပြီးလ no? ို့ရင် flow rate တွေပေါ့အဲ့ဒါဒီနည်းနိုင်းရှင်အပြင် set က frequency ကျနေပြီမကျဘူးဆိုတော့ဦးကျွန်တော်ကြည့်လို့ရတယ် production ကနေပြီးတော့ဒီ productivity output ကိုမပေးဘူးဆိုရင်ပြဿနာရှိတယ်အဲ့ဒါဆိုလို့ရင် maintenance ကနေပြီးတော့ hourly checklist တို့ daily checklist တို့ကျွန်တော်လုပ်ပို့လို့ပါတယ်နော်အချိုးဟိုဌာနတွေမှာအချိုးစက်ရုံတွေမှာအဆင်မပြေကြောက် production ကိုကနေပြီးတော့ maintenance ကိုတော့တိတ်ပြီးတော့ရေးတူနေမပြောခြင်းမပြေခြင်းဘာနော်ဟိုဟိုရန်ရန်ပြောရရင်လူရမတွေ့နေကြဘူးเนาะဒီလိုရှင်ဒီမျိုးတွေရှိရှိရကတော့အခက်အခဲလေးရှိတယ် communication breakdown ဖြစ်တယ်အဲ့တော့ကျွန်တော် maintenance department ကလူတွေကလေကျွန်တော်သဘောထားကြီးရမယ်အကောင်းဆုံးစိတ်ထဲမှုရမယ်ဆိုတော့ကိုလေထပ်판တလဲလဲပြောရမယ်เนาะဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီလုပ်ငန်းတွေအလုံးကဒီစေယုံမာတွေလုံးမှမဟုတ်ဘူးကျွန်တော်တို့ကဒီလုပ်ငန်းတွေအားလုံးကိုစေယုံတိုင်းတွေ့လုံး ပြီးတော့ကျွန်တော်တို့နိုင်ငံတော်အတွက်လောက်မှာပြီးတော့ကျွန်တော်တို့ကကျွန်တော်တို့ဆက်မကနေနိုင်ငံတော်တိစောက်ဗုဒ္ဓေတည်းဒီလိုမျိုးမြင့်မြတ်တဲ့စိတ်တက်ထားမှာဖြစ်ပါတယ်။เนาะကျွန်တော်တို့ပြီးတော့နောက်တစ်ခုကဒါ၄စိတ်က်ပထားခင်မှာကျွန်တော်မိမိတို့ရေလောက်ရဲ့ကမှန်ကန်ကြောင်းစာရွက်စာရံအထောက်အထားတွေလုံချင်းအပြင်ကျွန်တော်တို့ကကိုကိုကောက်ရေရမယ်ပေါ့ဗျာ။เนาะစာရံတံမျိုးတွေရှိပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ နောက်ကောကျွန်တော်တို့ရဲ့ဒီ maintenance technical forecasting technical forecast ဒီမှာစက်ရုံမှာများတော့အပြင်စက်ပြင်မယ် electrical technician ရှင်းမယ်သူ electrical technician က power generation ကိုသူကြည့်မယ်ပြင်မယ်ပေါ့ဗျာเนาะ servicing လုပ်မယ် maintenance လုပ်မယ် ac နဲ့ v box exhaust fan ဒီเนาะဒါမှမဟုတ်ရင်လည်းကျွန်တော်တို့ရဲ့ဒီ aircon တွေကိုလည်းသူလုပ်မယ် သမမို့လဲ electronic id department ကကျွန်တော်တို့ရဲ့ဒီ communication system တွေကိုလဲသူကလုပ်မယ် mechanical technician ကလဲ set point ဆင်ရပြုပြင်မှုတွေလုပ်မယ် building and facility ကလဲလုပ်မယ် so focusing လုပ်မဲ့ specialist မှာတို့ရောเนาะ focusing လုပ်တဲ့ specialist ပဲเนาะ specialist တွေတိုးတော်လဲပဲအကုန်လုံးတစ်ယောက်တည်းနဲ့စက်ရုံလည်ပတ်လို့မရဘူးဆိုတော့ပြောထားပြီးတော့အတူတူကပူးပေါင်းဆောင်ရွက်ရမယ်ဥမာ ဒီလိုဒီကောမားစရရှိရင်တက်ကနီຊန်တယောက်တည်းနဲ့မရလို့မရဘူးလက်ထရီຊန်တယောက်တည်းနဲ့မပြီးဘူးပန်နယ်ဘုံထဲမှာရှိတဲ့ဘူးနက်တွေဖြုတ်ရအောင်ပဲပိတ် down maintenance ဖြစ်ပြီးဒီတယောက်တည်းလုပ်လို့မရတော့ဘူးเนาะအဲ့တော့ why one ကုညီတဲ့အလို့ why one လောက်တဲ့အလို့လေးလောက်အောင်ပဲဒါပေမဲ့ focus မဖြတ်ဘူးဆိုလို့ရှင်ပါဘာလဲအလို့တစ်ခုပြီးတစ်ခုကိုလူ9ယောက်ချင်း9ယောက်ကဒီတစ်ခုပြီးမှဒီတစ်ခုဒီတစ်ခုပြီးမှဒီတစ်ခုဒီတစ်ခုပြီးမှဒီတစ်ခု ဒီလေးလောက်ကအနီရောအရင်ထုတ်တယ်အပြာရောအရင်ထုတ်တယ်အစိမ်းရောအရင်ထုတ်တယ်ဆိုရင်လည်းမဖြစ်နိုင်ဘူးအ초လုပ်ငန်းတွေမှာအဲ့လိုအလုံးရဲ့ပမာဏနဲ့เทคนิคရှင်ပမာဏကကြီးလိုက်ရင်เทคนิคရှင်ပမာဏကကြီးနေဘာကြောင့်လဲဆိုတော့တို့ရဲ့ supervisor က maintenance engineer ကအတူမျက်စိအောင်มาပဲလုပ်စီကျင်တယ်နောက်မျိုးတွေတွေ့ရတွေ့ရတဲ့အခါကျတော့ technician အားလုံးတဲတဲလေးတစ်ခုကိုလေးလေးယောက်ဝိုင်းရုံနဲ့ white ထွက်တဲ့အခါမှာကျွန်တော်မျက်မြင်အရကျွန်တော်တွေ့ကြုံရပြောလိုက်ရှင်ဒီလုတ်တဲ့ဟာကိုလူလုတ်တာမျိုးတွေပါရှိတယ် ကိုလေကို့လေเนาะအဲ့ဒါဗားပြည့်လဲဆိုတော့အလုပ်ကိုအ സൈ မန့်ချပြီးတော့ parallel လုံးတက်တဲ့အလိချင်းမရှိဘူးเนาะတစ်ခုပြီးမှတစ်ခုလုပ်တယ်အဲ့ခါကျတော့ဗားပြည့်လဲဆိုကျွန်တော်တို့ကပြီးတဲ့လောက်မပြီးဘူးเนาะတရောက်သေးဟုတ်တရောက်သေးဒါမှမဟုတ်နှစ်ယောက်လောက်နေเนาะအလုပ်တစ်ခုပြီးအောင်အဲလုပ်နိုင်ဖို့လိုပါတယ်ချို့လောက်လေးကြီးရွယ်စားပမာဏအသိမကြည့်ဘူး အကျင့်တယောက်ထဲလောက်အောင်လာနှစ်ယောက်လောက်အောင်လေးယောက်လောက်အောင်စသဖြင့်ဒါဟုတ် decision ချဖို့လုပ်တယ်။အဲ့ဒီမှာ assignment တွေပြေးဖို့လုပ်ပါတယ်။နည်းနည်းလို့ရှိရင် man hour losses ဆိုတာရှိတယ်။ man hour losses နေနောက်ဆုံးကျွန်တော် KPI လောက်လိုက်တဲ့ခါမှာ job done ဆိုတာမပြီးတော့ဘာကြောင့်လဲစက်ယုံကြီးကြီးလို့ရှိရင်ကျွန်တော်တို့ရဲ့ဒီ maintenance schedule ကြီးကြီးစက်ယုံကြီးတည်းစက်ယုံကြီးអោလားတယ်ဆိုရင်ကျွန်တော်ပြင်ရမယ့် scheduling date တွေကြီးလည်းဇက်လာပြီများလာပြီဆိုရင်ကျွန်တော်မနိုင်မနှိနေဖြစ်လာတတ်ပါတယ်။ကျွန်တော်တို့ 우파트리데스트리ကိုနောက်တစ်မှတ်ကျွန်တော်ဆက်လက်ပြီးတင်ပြပါမယ်။တော့ပြုပြင်ထိန်းသိမ်းအစီအစဉ်များဖြစ်တဲ့ဆက်လက်တင်ပြသွားပါမယ်။ပြီးတော့နောက်ထပ်စီတင်မှာတော့မိတ်တေးန ेंस စကေဂျူးပြုပြင်ထိန်းသိမ်းမှုရည်အတွက်ကျွန်တော်တို့အချိန်စီအကြီးရည်ဆွဲခြင်းပို့အဲ့ဒါကဘာတွေလဲဘယ်လိုလုပ်ရမလဲ။ပြီးတော့ workshop management ဟော maintenance department ဆိုတော့က workshop department ဆိုတာရှိပါရဲ့။ Workshop department က ပေ <anderes. otic ality> ါ <put igen noise> ့ဘာလို့ဘလို့လောက်အောင်มาเลย Workshop Management ဆိုတာပါเลยบ่ครับเนี่ยဓာรี่ကိုကျွန်တော် select tin ပြมาဖြစ်ပါတယ်เมษွေတို့อนินะสยุงหมู่จีเนี่ยอนินะสยุงเมเนเจอร์จีเนี่ยอนินะตามโบอินจิเนียร์จีเนี่ยอนินะทรงเตียอต้องเต็ดเลยส่วน like and share โลไปบุกุญญีไปบุมิตรยักกันอะပါတယ်อารုံกูเจซุติดมาได้ครับครับ See you again thank you